မျက်စီတွေရောပေါ့မျက်စီတွေကဝိပါကဝဲ့မျက်စီတွေနားတွေနှာခေါင်းတွေကဝိပါကဝဲ့အကံကာယကံဝိကံမနောကံဆိုဝိတိကမလွန်ကျူးတဲ့ကံအဲ့ဒါလည်းတူတကာကြီးပါကလားပရတော်တူတကာကြီးပါကလားလို့ရှိတယ်အဲ့ဒီဟာကတော်40တောင်ရှိတာတစ်ခုနှစ်ခုအဲ့လောက်ရှိပဲမချောပါဘူးဒုษาတော်တုံညာတော်လို့လည်းအဲ့လိုပဲမျက်စီကိုတူတကာကြီးလို့ခြုဖို့မလွယ်ဘူးဒါကြောင့်လွယ်အောင်လို့မျက်စီတွေနားတွေနှာခေါင်းတွေကြားတွေကိုယ်စိတ်ကြီးရယ်ပေါ့ကုသိုလ်အကုသိုလ်မဟုတ်တာဒီဝိဘက်အဲ့ဒါကိုတူတကာကြီးပါကလားခြောလိုက်စမ်းတူတကာကြီးပါလားအဲ့လိုဆိုပါကဲဆိုရပြီဘယ်နဲ့ရှိသေးလို့အရင်တော့ငါးချမ်းနေတာမဟုတ်လားမှန်ပါဗျာဝိဘက်ကဝကြီးကိုกายกังอุสิกังมโนกังเนี่ยเล็ดหลุดเฉลุดเตญัติหลุดเตกองพี่ดาเล่นดาเดียวบ่เปลี่ยนดาชินดาเด้อะกายกังบ่เล็ดเนี่ยหลุดยังกายกังบ่แล้วเนี่ยโคดาดิบาดิแล้วบ่ฮู้เตมุถ้าหุติกมะหุติกมะกายกังหุติกมะอุสิกังဘုဒ္ဓကမမနောကအဲ့ဒါကြီးတွေကိုပရတော်သူတကာကြီးပါတကားဘယ်နဲ့ဆိုမဘယ်နဲ့ဆိုမအဲသူတော်သူတကာကြီးပါကလားလို့လည်းထိုးလိုက်ရောတပြင်ဘာမှမရှိတော့နိဗ္ဗာန်ရောက်သွားအဲ့လိုစကားဖို့မျက်စီတွေငါထင်တာကိုနာရီရောဝင်းထဲကမနှောရီရောဒါဝိပက်ဥပကဆိုဝိပါကဝဲ့အဟွာနဲ့ယူမဆိုဥပါဒာနဲ့ခံတာကိုဒုက္ခသစ္စာကောက်တော့အဲသူတို့လည်းအဲ့ဒါလိုပဲဘုံများနေမဆိုလို့တစ်ခုခုဝိပက်ဆိုတော့သိတယ်ကံဆိုတော့လည်းသိတယ်ကိလေသာဆိုတော့လည်းသိတယ်ဘယ်နှခုတော့သုံးပါပါအဲတာကြီးလေအဲ့ဒါပရာတော်သူတကာကြီးပါတကားပရာတော်သူတကာကြီးပါလားအဲအဲ့လိုဆိုတော့ပြရမယ်ဖြစ်တိုင်းဖြစ်တိုင်းစိတ်ကူးတွေပေါ်တိုင်းမနောကံမနောကံလဲကံပေါ့အဘိဇ္ဇာကလဲလောဘပေါ့လဘာဒကလဲဒေါသပေါ့အဲ့ဒါတွေပေါ်တိုင်းလာတာသူတကာကြီးတွေပဲအကြောင်းကြောင့်ဖြစ်တဲ့အကျိုးကြီးတွေပါကလားသင်္ခတာတော်လည်းဖြစ်တယ်ပရာတော်သူတကာကြီးတွေပါတကားပရာတော်သူတကာကြီးတွေပါတကားသင်္ခတာတော်အကြောင်းပြုမြင်ရွေ့ဖြစ်တာခက်တာတွေသုံးနေပါနဲ့သူတကာကြီးဆိုတာသင်္ခတာဆိုတာသင်္ခါရလည်းဖြစ်တယ်အကြောင်းကြောင့်ဖြစ်တဲ့တရားတွေပေါ့ပစ္စယတော်တပစ္စယတော်လို့ဆိုလို့ရတယ်မင်းကတော့မဆိုတတ်ပါဘူးတပစ္စယတော်အကြောင်းအားလျော်စွာအကြောင်းနဲ့တကားဖြစ်တဲ့တရားတွေပါတကားဆိုရစမ်းတပစ္စယတော်တပစ္စယတော်တရားတော်ပါဘုရားအဲ့လိုမှဉာဏ်နဲ့ပေါ်လာတယ်တရားဆိုဉာဏ်နဲ့ပေါ်မှဉာဏ်ဉာဏ်မှာကိလေသာတွေကမရှိမှာကိလေသာတွေမရှိမှာဝဲမရှိမှာဟာအဲအရှုနဲ့တခါတည်းဖြစ်တဲ့ဟာနဲ့အကုန် guide ကိလေသာတွေကလည်းသူတကာကြီးပါတကားအကြောင်းကြောင့်ဖြစ်တဲ့တရားတွေပါတကား
အကြောင်းနဲ့တကွာဖြစ်တဲ့တရားတွေပါတကားစောစမ်းအကြောင်းနဲ့တကွာဖြစ်တဲ့တရားတွေပါတကားအဲ့ဒါသပိစရာတော်တို့မာသာမိတာတော်တို့ဇာတိဓမ္မတော်တို့သရဓမ္မတော်တို့ဆိုတော့တော်၄၀ကဟာဒီပဲအဲ့ဒါကိုကြိုက်တဲ့ဟာကိုဆိုကိလေသာမရှိအောင်ရယ်ကာမရှိအောင်ရယ်ဝိဘက်မရှိအောင်ရယ်ဝိဘက်ကြောင့်ကိလေသာတွေဖြစ်တယ်ကံကြောင့်ဝိဘက်ဖြစ်တယ်အဲ့ဒါကြောင့်ဖြစ်တယ်ဆိုတော့သပိစရာတော်အကြောင်းနဲ့တူတာဖြစ်တဲ့တရားတွေသင်္ခတတော်လွန်ဆိုလို့ဖြစ်တယ်သင်္ခါရနဲ့တူတူပါပဲသင်္ခါရကြတော့ဝိရဓမ္မသင်္ခါရတွေနဲ့ရှိပါတယ်အနိစ္စလို့ရှိတယ်မလွဲပါဘူးဒါပေမဲ့ကိုယ်ကိလေသာကိုယ်မဟုတ်ရေးကြည့်တယ်တတိမကိလေသာရှုဖို့ထားမှာဘယ်မှာသူ့ရှုဖို့မထားဘူးသူ့ကောင်းတယ်ဆိုပြီးတော့သိမ့်ပိုက်တဲ့သဘောထားတယ်ငါဆိုတဲ့သဘောထားတယ်တဏှာကလည်းငါဥစ္စာကိုအဲတဏှာကလည်းကိလေသာဝတ်ဆိုတာအဲဒါဒိဋ္ဌိကငါလို့ဆိုတယ်မစ္ဆာဒိဋ္ဌိပေါ့မနောကံနဲ့ကမစ္ဆာဒိဋ္ဌိပေါ့ဒိဋ္ဌိကငါလို့ဆိုတယ်တဏှာကငါဥစ္စာလို့ဆိုတယ်မာနကတော့ငါกว่าလို့ဆိုတယ်အဲငါတော့ငါဝိဇ္ဇာအဲ့ဒါတွေကိုပရတော်သူတကာကြီးပါတကားလို့ဆိုလိုက်တော့ဒါလည်းစင်ကုန်တော့အနတ္တတော်လည်းဖြစ်တယ်။ဒါနဲ့အဲ့ဒါဒီကိုသူတကာကြီးပါတကားပရတော်လုံလိုက်ကိုယ်ကိုယ်ကြီးမလုံနဲ့ခေါင်းတွေပြင်းတယ်။နှာခေါင်းတွေဖွင့်တယ်။ဒါလည်းပြင်းတာကြီးကာယကံတွေစိတ်ထဲကဒိဋ္ဌိကငါလို့ထင်တဲ့မနောကံတွေဓမ္မကွဲသွားသမောလည်းဘယ်ဟာရှိရမှမသိဘူး။အတဏာကိုကြတော့အလွန်ကြိုက်ဘောတတ်သွားတယ်။အတဏာကြီးလည်းပဒတော်သူတို့ကကြီးပါတကားဆိုတော့သိမခံစားခြင်းတော့။အနိစ္စအနိလည်းအနိစ္စတော်ပေါ့အနိစ္စတော်ဒုက္ခတော်ရောဂတော်ခန္ဓာတော်ပဒတော်ပဒလောကတော်ပါလောကတော်လေဣတိတော်ဥပဒဝါသောရိတ်တာတော်တုတ်စာတော်တုံညတော်နဲ့အဲဒီတော်လေးတွေရိုက်ချောင်းမှတခုခုတော့ချောပြအောင်၄၀တောင်တခုမှမချောပြဘူးအကိလေသာဖြစ်ရင်လဲသူတကာကြီးပါတကားလို့ဆိုဘာဘူးလို့ဆိုတော့သူကပြည့်သွားတယ်ကောင်းတော်မဟုတ်ဘူးလားမှန်ပါဗျာနေတော်တော့တက်ကျိုးသွားတယ်ဘယ်နဲ့လုပ်ကြတော့နေတော်တော့ကျေကျူးလက်နဲ့ပြောရတော့တာပေါ့ကာမဂုဏ်ပြောပါတယ်ကောင်းနေကြရင်ကောင်းနေမှတအနိစ္စတုကဖြစ်မတော်ဘူးလားအဲ့ဒါပရတော်သူလူကကြီးမို့လို့ပေါ့အဲ့ဒါမှကိလေသာမရှိမှကံမရှိမှဝိဝေမရှိမှဘုရားကြီးကကုန်မယ်မို့လားအဲ့ဒါခရုဆိုင်ဒီလိုအာကိုခရုဆိုင်တပိဟာဒီဘာမှခရုဆိုင်နဲ့အစာရေတောင်းရေဝေရေလောကီရေဘာမှခရုဆိုင်နဲ့သူဟာလက်ကလေး၄50လို့ဆိုပေနဲ့ယောဂဝင်လိုက်လို့ရှိရင်တစ်လနှစ်လသုံးလပဲခံတယ်သူကြမှာလေမို့လို့အသားရေလေးကကောင်းတော့မို့လို့ကင်စာပိုးဝင်လိုက်တယ်ဆိုရင်မသက်သာတော့ဘူးအဲဒါကြောင့်အစာတောင်းတဲ့ခရုဆိုင်စားလောဘတကြီးမစားနဲ့ကြည်ဒါလည်းဒီလိုပဲလောဘတကြီးမကြည်နဲ့ယောက်ျားကလေးတွေပါလေတွေမိမတို့ရောလောဘတကြီးမကြည်နဲ့မျက်စိကမြင်ုံကြည့်မျက်စွာဖျားစွာလောကုတ္တရာတရားဟောတယ်မြင်ုံစွာလောကုတ္တရာဆွဲလန်းနေစွာလောကီဖြစ်သွားတယ်မမြင်ရမနေနိုင်တော့ဘူးအဲ့ဒါတဏှာဥပါဒံဆွဲလန်းနေဆိုတော့ဥပါဒံပြသွားတော့ပေါ့ဒီကောင်မလေးဒီယောက်ျားလေးအဲ့ဒါဆွဲလန်းလည်းမကြည့်နဲ့ဒါပရတော်သူတကာလို့ရှုလိုက်
သူကကြီးပါကလားပရသူကကြီးပါလားအဲ့လိုမပြတ်ရှိရှိပြရတယ်ဒီငါမမဟုတ်ပါပဲဒီတဏှာဖြစ်တာလဲငါမမဟုတ်ပဲမျက်စိဖြစ်တာလဲငါမမဟုတ်ပဲဘာဘူးလို့တော့ဆိုတော့မျက်စိဘာဘူးလို့ဖြစ်တော့ဆံမာတောင်းပါဗျာအဲကံကြောင့်ဖြစ်ပါတယ်လို့ဆိုမှာကံဘာကြောင့်ဖြစ်တဲ့တော့ကိလေသာကြောင့်ပါဗျာကိလေသာဘာကြောင့်ဖြစ်တဲ့တော့ဝိပါကဘာကြောင့်ဖြစ်တဲ့တော့ဘုဘာကဘာကြောင့်ဖြစ်တဲ့တော့ကံကြောင့်ပါဗျာအဲ့လိုလဲတာကိုတန်တရားလို့ခေါ်တယ်လဲပြီးမှဖြစ်တယ်ဟာတခါဖြစ်ရင်တခါလှည့်လိုက်သေးတယ်လဲပြီးတော့လှည့်လိုက်ရင်လည်းမကြပါဘူးကိလေသာကံဆိုပြီးရောက်သွားတာပဲကိလေသာကံဘူးပဲအဲ့ဒီတော့ဆရာငယ်မျက်စိကမြင်တာကမနေ့ကလည်းမြင်တယ်ဟိုတမယမနေ့ကလည်းဟိုအတိတ်ကလည်းမြင်နေတယ်မဟုတ်လားအဲ့ဒီအရင်မြင်တာလည်းရှိသေးလားရှိတော့ပါဘူးခင်ဗျာအဲ့လိုမရှိမှနောက်မြင်မှဖြစ်တယ်ရှိလို့နေကြည့်တဲ့နေမယ်ငဲပြီးတော့နေမယ်လို့ဆိုရဲလို့ရှိရင်နောက်မြင်တာလည်းဘယ်တော့မြင်မတော့အဲ့လိုကြည့်အရင်မြင်တာအခုကြားနေတယ်အရင်ကြားတာမရှိဘူးဆိုနောက်အတန်ကိုဘယ်လိုလက်ခံမတော့လက်ခံနေရအဲ့လိုအနစ်စာဒုက္ခဖြစ်သွားတယ်အဲ့ဒါကြောင့်ခယူဆိုင်ဆိုကြည်ကြကြည်တာတွေမောတာတွေညာဆိုအဲ့လိုတုံးလိုက်လို့ရှိရင်ပထမတန်းဖြစ်သွားတယ်ငါဥစ္စာမဟုတ်ဘူးဆိုတော့ဥပ္ပခါရောက်သွားတယ်သင်္ခါရဥပ္ပခလဲလဲတော့ဝှက်ဖြစ်သွားတယ်ယခုလောကေအဝိပ္ပတေအခါကျဝှက်ပြန်ပြရသူပန်ကြတော့ကနာဖြစ်ပြီဒါကြောင့်ယောက်ျားလေးတွေကောင်းမလေးတွေသိချာမကြည့်နဲ့ပြရမဖြစ်အောင်ကြည့်ထောတာမဖြစ်အောင်ကြည့်မျက်စီတွေမျက်နာတွေတည်တတ်နေအောင်ကြည့်ရိုးရိုးကြည့်အဲရောသားသွားရင်အရိယာဖြစ်သွားတယ်အဲ့ဒီမျက်စီကြီးကစပြီးတော့ကောင်းလေးတွေကောင်းမလေးတွေအစာတွေအစာတွေအဝတ်တွေအထည်တွေစိမ့်တွေရွှေတွေဆိုင်တွေသွားကြည့်မလိုချင်ဘူးလားအဲ့လိုလိုချင်တဲ့ရိုးရိုးမျက်စီနဲ့ကြည့်လိုချင်တဲ့မျက်စိနဲ့မကြည့်နဲ့လာတဲ့မျက်စိနဲ့မကြည့်နဲ့မြင်တဲ့မျက်စိနဲ့ကြည့်လာတဲ့မျက်စိနဲ့မြင်တဲ့မျက်စိတူလားတူပါဘူးခင်ဗျာရှင်နေရွှေတွေရောက်နေပြီဟိုအဝတ်တွေထဲတွေရောက်နေပြီမြင်တဲ့မျက်စိကမြင်တာပဲအစိမ့်တို့အကြတို့ဘာတို့များတို့လာတယ်မစီရပြန်ဟွာလေးဒါလီလာဒီဟာလေးလာနေလာတော့မလို့ရှင်ဘူးလားလာတာပါတော့အဲ့လိုအရေးကြီးတယ်ဗျာတရားဆိုပြိလိတာမရှိအောင်ကြည့်တယ်ကြည့်ဟောဒါမှမြင်ုံနဲ့မြင်တာဘယ်သူကမြင်တော့မြင်ပြီကမြင်ပါရဲ့နေပါဘူးလာတာဘယ်သူကမြင်တော့မြင်တော့ပါဘူးကဲကုသိုလ်ရှင်မြင်တာမဟုတ်ဘူးလားမှန်ပါဘူးအရိယာမြင်လာသေးလားမှန်ပါဘူးခင်ဗျာအဲ့လိုတွားတာမြင်ုံလေးနဲ့ဒါကြောင့်ဒိဋ္ဌိတိတ္တမတ္တံကအဲ့လိုသဘောဉာဏ်သုံးလိုက်လို့မလဲပဲဆိုတော့ဒါလောကုတ္တရာသာဖြစ်ပေစီလောကုတ္တရာသာဖြစ်လေပါလောကုတ္တရာသာဖြစ်လေပါသူဟာတရားရသည်သူဟာတရားရသည်သက္က
မကြီးကလောကီနဲ့နေလို့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတာမျက်စိမြင်တာကဘာတော့ညေယုံပါလောကုတ္တရာမျက်စိမြင်မြင်တာကဘာတော့လောကုတ္တရာပါဗျာမနှောမြင်တာကဘာတော့လောကုတ္တရာပါဗျာအဲအဲ့လိုအမြင်နဲ့မြင်ကိုဂိဆိုင်ကိုဖြစ်တာပဲဒါပေမဲ့မြင်တာနဲ့လှတာနဲ့ပြီးတော့ဆိုးတာနဲ့အယုတ်ဆိုးတယ်မလှဘူးပြီးတော့အဝတ်ထည်တယ်လည်းမလှဘူးစိတ်နဲ့ရွှေတွေကြောက်တာတွေလည်းတတ်ထားတာမလှဘူးမြင်တယ်ဆိုးစမ်းမြင်တယ်မလှဘူးမလှဘူးမလာဘူးဆိုတာကောင်းတယ်လားကောင်းပါမကောင်းတာဘာတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဝေဒနာဝေဒနာဖြစ်သွားတယ်လေဥပါဒဏ်နဲ့ခန္ဓာဖြစ်သွားတယ်လေညာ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 မတုံးတတ်လို့ညာတုံးတတ်အောင်လုပ်နေရတာတရားနဲ့လွဲသွားရင်ညာညာမတုံးတတ်တော့ဘူးတရားနဲ့မလွဲမှညာတုံးတတ်တယ်တရားဆိုပါတော့ဆိုတော့မဂ္ဂင်၈ပါးတမာတ္တိတမာတ္တကပါဒါမဂ္ဂင်၈ပါးလေမဂ္ဂင်ကနာဝံမဂ္ဂင်ကနာဝံမဂ္ဂင်ဒုတော်ရှိဖို့သင်္ဘောကြီးကိုမဂ္ဂင်ဒုတော်ရှိဖို့သင်္ဘောကြီးကိုကဲအာရုံရှတက်စီဝဲအာရုံရှတက်စီဘဝနဝံဘဝတိဥသောဘဝသုံးပါးတိဥသောသမုဒ္ဒရာမတတိကုမြောက်တော်မူလေပြီတတိကုမြောက်တော်မူလေပြီအဲကုမြောက်တတ္တဝါတွေကိုတင်သွားတယ်သာယထောလေးပေါင်းထောမက်ခင်ဖြင့်သာယထောမက်ခင်ဖြင့်ဟမ်အကပ္ပဟံအကပ္ပဟံဆင်းရဲကိုပယ်ဖျောက်တော်မူသတ်တော်ဆင်းရဲကိုပယ်ဖျောက်တော်မူသတ်တော်တာမုန်နှင်ထောမြတ်စွာဘုရားကိုတာမုန်နှင်ထောမြတ်စွာဘုရားကိုအဟံကျွန်ုပ်သည်အဟံကျွန်ုပ်သည်မေနမမိရှိခောပါ၏မေနမမိရှိခောပါ၏ကဲကဲသူသာလေကြီးနဲ့မတင်ဘူးမကေဖောင်းကြီးနဲ့မတင်ဘူးဆိုတော့ဒကမာကြီးတို့ပဲရောက်နေတော့မမြုပ်ဘူးလားမြုပ်မှာလားမြုပ်ပါပါဘုရားမြုပ်ပြီးရင်မြုပ်ရင်တော်တည်းမျောအောင်မှရှိသေးတယ်ကဲလေဖောင်းသင်္ဘောသာမရှိပါသေဘောသင်္ဘောသာမရှိပါမြုပ်မှာမျောမှာသေးကြသည်မြုပ်မှာမျောမှာသေးကြသည်ဒကမာကြီးတို့ဘာတဲ့နေရတော့မေတ္တာပြပါဘုရား။အာရည်တဲ့မှာခုမြုပ်မျောနေတယ်။ခုဘယ်တဲ့မှာနေသရော။ဒီတဲ့မှာပါတိပါဘုရား။တမန်ဒိဋ္ဌိတမန်သင်္ကပ္ပမပါရင်ဘယ်တဲ့ရောက်နေသရော။ဒီတဲ့မှာပါတိပါဘုရား။အဲအဲ့ဒီမြုပ်မျောနေတယ်။အဲ့လိုခုစိတ်သားကြောင့်ပဓာတော်သူလူကကြီးပါကလား။ပဓာတော်သူလူကကြီးပါကလား။ဒုက္ခတော့အချီးနှီးပါတကားဒုက္ခတော့အချီးနှီးပါတကားသုညာတော့အကောင်းထင်မရှိပါတကားသုညာတော့အကောင်းထင်မရှိပါတကားခဏမှသုညာဖြစ်သွားလဲလို့ရှင်ရှေ့ကထားရင်ရှေ့ကထားတဲ့ဟာမျိုးနောက်ကထားလို့ရှင်သုညာကြီးရတန်ဘောရှိသွားတယ်ဒုက္ခတော့သုညာတော့တန်ဘောမရှိတဲ့ဟာဆိုရင်ရှေ့ကထားကိုကိုကိုကြီးအဲ့လိုရှိအဲ့လိုဖြစ်သွားတဲ့စိတ်ဘယ်လိုနေတော့ပြောစမ်းအခုပါပါပါလေးခင်ဗျာအဲတခဏလေးဟိုအဲ့လိုဖြစ်တယ်ဣလေတာတွေကိုလည်းကိုလို့မလုံနဲ့နော်သူကာလို့လို့ဣလေတာတွေကိုဘယ်လိုလုံးမတော်ဘူးသူကာလို့လို့ပါသူကာလို့လို့ရင်ရှုတော့ဘယ်လိုရှုမတော်ဘူးပါပါတော်သူကာကြီးပါတကားပါပါတော်ဟိုဟာတော့အတ္တတော်ငါပါတကားနဲ့အဲ့လိုဆိုတာဟုတ်။ဒါငါပရာတော်သူကကြီးပါတကား။ပရာတော်သူကကြီးပါတကား။အဲ့ဒါမျက်စိမြင်တာလေလည်းဘသူကြီးတော့။သူကကြီးပါတကား။နားကြားတာလည်းဘသူတော့။သူကကြီးပါတကား။စိတ်ထဲကကူတာစိတ်ကူးရင်တာလည်းဘသူတော့။သူကကြီးပါတကား။အဲ့သူကကြီးပါတကားဆိုတော့ရှေ့ဆက်သေးလား။ဆက်ပါပါဘုရား။မဆက်တော့ဘယ်ရောက်သွားတော့။အဲ့ဒီတိမြင်လာမရဖြစ်သွားတယ်။မြင်တာနဲ့လှတာမတူဘူးနော်မှန်ပါဗျာမြင်တာကဘသူမြင်တာတော့မြင်စီရမြင်တာပါဗျာလှတာကဘသူမြင်တာတော့မှန်ပါဗျာအဲဒါမှမြင်တာနဲ့မြင်ထိုစိတ်တွင်မြင်တာနဲ့မြင်ထိုစိတ်တွင်အဲသူပင်အတ္တခေါ်တည်းသူပင်အတ္တခေါ်တည်း
အဲ့ဒါငါလို့ခေါ်တာငါဆိုခေါ်တာသာရှိတာနော်တကယ်မဟုတ်ဘူးဟုတ်ကလားမှန်ပါဗျာမျက်စိကမြင်တယ်တကယ်သာသမီလေးတွေကိုမြင်တော့ဘယ်လိုဖြစ်သွားတော့လံရောစဉ်ဖြစ်သွားတယ်ဒါစက္ခုလောကီပြီးရသူပါပါတယ်တော့သက္ကုလောကီတိယာမူပံဒါတရူပံဒါတရူပံဣတိသာတဏာဣတိသာတဏာတဏာနဲ့မျက်စိနဲ့ဘသူကအရင်ကြတဲ့တော့မျက်စိကဘာဝတ္တုံမျက်စိကဘာဝတ္တုံဣတိသာဘာဝတ္တုံတဏာကဘာဝတ္တုံဣတိသာဘာဝတ္တုံအဲအဲ့လိုအဲ့လိုဒီမှာဟိုလူတွေကဒကမာကြီးတွေကြောင်းဆရာကြီးတွေဘော်မူဒီလိုကြည့်ရဒီလိုမြင်တာမဟုတ်ဘူးနော်မျက်စိကမြင်မြင်တာဟောဟာကမနောကမြင်တာမနောကမြင်မင်းနဲ့မှန်တာမြင်တာမဟုတ်သူကမိစ္ဆာဒိဋ္ဌိဘူးတော့မိစ္ဆာဒိဋ္ဌိဘာကံတော့မနောကအဲမနောကကြီးသူကကြီးလို့လှုပ်လိုက်တော့ကဲထဲသွားတော့ထဲသွားသူတရာကြီးတို့လှုပ်လိုက်တော့မနောကံကြီးသူတရာကြီးတို့လှုပ်လိုက်တော့ဘယ်ရောက်သွားတော့မိစ္ဆာကပါဗျာကဲလာလာကြီးရှိသေးလားရှိပါပါဗျာမျက်စိမြင်တာပဲရှိရတယ်ရိပ်မရလားမရှိပါဘူးဗျာညံ့ကတော့တော်တော်ကောင်းပါလို့ဆိုပါပဲအဲ့ဒီညံ့ကောင်းလို့ရှိရင်တော်တော်ဟာဖြစ်သွားတယ်ညံ့မကောင်းလို့ကြားတာလည်းဒီလိုပဲကြားတာနဲ့ကောင်းတာဖိုးစိန်ဖိုးစိန်ကြီးမကောင်းဘူးလားမကောင်းပါဘူးဖိုးစိန်ကြီးတို့အောင်မောင်းကြီးတို့ဒုက္ခတို့ဆိုရတော့ဒုက္ခတော့အဟွာတက်တာပါအတန်ကတော့မကောင်းပါဘူးအဲ့လိုကြီးဆိုင်တော့နာနာရောကောင်းတာနဲ့နန္ဒာကောင်းတာနဲ့နန္ဒာနန္ဒာကဘဒုနံကောင်းတာပါဗျာအဲကောင်းတာမှုရာကဘဒုမှုဲမနောပါဗျာအဲ့လိုမှတ်တာနန္ဒာစိုးတဲ့ဟာလည်းမနောကမှုရာပဲစိုးတော့ဘယ်ရောက်သွားတော့ဇောရောက်သွားတယ်စိုးတော့ဘယ်ရောက်သွားတော့ဇောရောက်သွားတယ်သောရောက်တာကံမရောက်ဘူးလားကံရောက်ပါတယ်အဲ့ဒီကံเนี่ยဝိဘက်မဖြစ်ဘူးလားဖြစ်ပါတယ်အဲ့အဲ့ဒါကပရမတ်လို့သွားတာစိတ်ဓာဝိကြည်နဲ့အဲ့ဒါဒီဆိုင်အဲ့လိုဆိုတော့မြင်တာကဗာဒိဋ္ဌိတော့ကမ္မာဒိဋ္ဌိမြင်တာကဗာဒိဋ္ဌိတော့ကမ္မာဒိဋ္ဌိပါလားလတာကဗာဒိဋ္ဌိတော့ကမ္မာဒိဋ္ဌိပါလားမြင်တာကဘာတော့တရားလှတာကဘာတော့တရားအဲအဲ့လိုပြောကြရတယ်တရားနဲ့မတရားသဘောနဲ့အဲ့လိုရှိတယ်လှတယ်လို့ရတယ်လို့ကြားကြတော့မကောင်းဘူးလားကောင်းပါအဲကောင်းတာဘယ်သူကောင်းမနှောပါဘူးဝိပ္ပကြီးဖြစ်သွားပြန်တယ်ဝေဒနာဆိုတာလည်းဘာကြီးတော့ဝိဘ္ဗဆိုတာဘာတော့ဝေဝိဘ္ဗဝိဘ္ဗဆိုတာဘာတော့ဘာဝတ္တုံအဲအဲ့လိုမဲတဲ့တရားကအလွန်တက်တဲ့တရားမပေးမမဲပဲနဲ့ဟောယုံဟောတဲ့တရားကမသိပ်ပတ်မပေးပဲနဲ့ဟောယုံတရားတော်တော်လိုက်မှတ်ယူပါတယ်အခုမဲတာတော့မှတခါတည်းမျက်စိမြင်တာတောင်လှတာနဲ့မြင်တာနဲ့မခွဲဘူးသူတို့မှာမလှတာနဲ့မြင်တာကောမလှတာကဘသူကမြင်တာတော့မြင်တာကဘသူမြင်တာတော့မျက်စိကမြင်တာပါဗျာအဲ့ဒါမျက်စိကမြင်လို့ရှိရောဂုတ္တရာမနောကမြင်လို့ရှိရောဂုတ္တရာအဲအဲအဲ့လိုရှင်မနောဆိုတာဝိပက်မနောဆိုတာဘာတော့ဝိပက်ပါဗျာအဲ့ဒီတည်းမှာမတက်မတက်မြင်လို့ရှိရင်အာယောနိတော်မနတိကာရဆိုလိုက်လို့ရှိရင်ကိလေသာဖြစ်ပြီမတက်မတက်တာနှလုံးမသွင်းနိုင်တဲ့ဇောဖြစ်ပြီအခုကဇောမဖြစ်အောင်ဇောမဖြစ်မှကုသလာကုသလာဇာဟံဆိုတာဖြစ်သွားဇောမဖြစ်ရင်ဘာတော့ကုသလာကုသလာဇာဟံကုသလာကုသလာဇာဟံဖြစ်လဲဖြစ်တယ်ပြီးတော့
မြင်တာလှတာနဲ့အယုတ်ဆိုးတာဒီလိုခွဲတော့မှရေဓမာဆိုရစမ်းရေဓမာတေတုပပါဝါတေတုပပါဝါအဲ့လိုတရားတွေဖြစ်သွားမယ်အဲ့လိုတရားတွေဖြစ်တော့ကိုယ့်ကိုစမ်းကြမဲ့လို့ပြီးဆဲတဲ့လူနဲ့တွေ့မယ်မလှဘူးဆိုတဲ့လူနဲ့တွေ့မယ်ဆိုလို့ရှိရင်စိတ်ခဲရပဲလို့နေမတော့မလာဘူးဆိုတယ်လို့ဒါဝိပါကဝတ်ပဲဆိုလိုက်စမ်းဝိပါကဝတ်ဆိုတာကံကြောင့်ဖြစ်တာပဲဝိပါကဝတ်ဆိုတာကံကြောင့်ဖြစ်တာပဲမလာဘူးဆိုတာဘာဝတ်တော့ဝိပါကဝတ်ပါပါအဲ့ဒါကြည့်ကြည့်ဆိုင်စမ်းမလာဘူးဆိုတာဝိပါကဝတ်မလာဘူးဆိုလိုက်တာကဘာဝတ်တော့ကံကြောင့်ပါဗျာအာကမ္မဝတ်ပါဟာအဲ့ဒီအားလေးကိုပထမဆုံးဝင်ထဲမှာရှိတယ်နိစ္စဒုက္ခလေးတွေအဲ့ဒီကာမဝေနဝိပါကဝေနကိလေသာဝတ်တာဖြစ်နေတယ်ပြည့်ပြင်ပါလေးမှမဖြစ်ဘူးဖြစ်တာမရှိဘူးလို့ဒီလိုဆိုလိုက်လို့ရှိရင်သူကကဲ့ရဲ့တာတွေပြောတာဆိုတာတွေမခံနိုင်ဘူးလားခံနိုင်သလားခံနိုင်ပါဘူးဗျာကိုကချိုးကျင်တာနဲ့ကိုကခံနိုင်တာနဲ့ဘယ်သူကအဲကိုကပြောရှင်တာနဲ့နိုင်ငင်တာနဲ့ပေါ့လေကိုကခံရတာနဲ့ဘရာကတော်တုံကောင်းတုံကိုခံနိုင်တာကဘူကောင်းတယ်ခံနိုင်တာကဘာတော့ပေါ်တော်အဲပေါ်တော်အာမခံနေပေါ်တော်တဲ့မေးတာပြောပါဆုမကိုယ်ကဆဲကျင်တာနဲ့ကိုယ်ကဆဲခံနေတာနဲ့ဘယ်ကပိုတော်တုံးအဆဲခံနေတာကပိုတော်တယ်ကိုယ်ကဆဲကျင်တာကတော့လွယ်လွယ်လေးဆဲကျင်တာကဘာကံတုံးကိလေသာဝဲဆဲတာကဘာဝတ်တုံးအဆဲခံနေတာကဘာဝတ်တုံကကုသိုလ်မဟုတ်တော့မဟုတ်လားမှန်ပါဘူးကုသိုလ်ကုသိုလ်အကုသိုလ်နဲ့လွတ်အောင်လုပ်နေရတယ်ဟုတ်ကဲ့လားမှန်ပါဘူးကုသိုလ်အကုသိုလ်နဲ့လွတ်တော်ကိုကုသကုသဇာဟန်နဲ့မသွားဘူးလားမှန်ပါဘူးအဲအဲ့ဒီကသွားတော့နိဗ္ဗာန်မရောက်ဘူးလားမှန်ပါဘူးပါဆိုတော့ရေဓမာဟေတုပပါဝါလည်းပေါ်ရမယ်ဥမာမြင်နေမြင်နေဆိုဘာကြောင့်မြင်တုံးကန့်ကြောင့်မြင်တာပေါ့မြင်တယ်ဆိုဘာကြောင့်မြင်တုံးကံကြောင့်မြင်ပါဗျာအဲကံကပြုလိုက်တော့မျက်စိကလေးကြီးဖြစ်သွားတယ်အဲ့ဒါကြောင့်အဲ့ဒီမျက်စိလေးနဲ့ကြည့်တော့မြင်တယ်မြင်တော့လှတယ်လို့လုပ်ပြန်တော့ကိလေသာဖြစ်သွားတယ်မလှဘူးလို့လုပ်ပြန်တော့လည်းဖြစ်တယ်နဲ့ပြီးတော့ကိုဒီတိုင်းနေပြန်တော့လည်းလူလို့ထင်မြန်တော့လည်းအဲမိမလို့ထင်မြန်တော့လည်းအဲ့လိုဖြစ်သွားပြန်တယ်အဲ့တော့မလွတ်ဘူးလို့အောင်ကြည့်ရတာမဟုတ်ဘူးလားမှန်ပါဗျာယေဓမာဟေတုပပါဝါရောမြင်ပြီပြီးတော့ကုသကုသဇာဟံရောမြင်ပြီလို့ဆိုလိုက်လို့ရှိရင်ဒီကိုယ်ကချဲကျင်တာနဲ့ခံနေတာတွေလည်းမမြင်ဘူးလားမြင်သလားမြင်ပါဗျာချဲတာကဘာတုံးသမ္မာပါဗျာချဲကျင်တာကဘာဝတ်တုံးသမ္မာပါဗျာချဲတာကိုသဘောကျတာဘာဝတ်တုံးသမ္မာပါဗျာဝတ်တော်မှာပဲရှိတယ်ဆိုတော့အဆဲမခံနိုင်ဘူးလားခံနေသလားခံနိုင်ပါဗျာဒါပြမောင်ဖြူကဆဲသလားမောင်မွဲကဆဲသလားမောင်ပါဗျာဘုရားဆဲသရောမောင်ပါဗျာဝတ်တော်မှာကဆဲတယ်အဲ့လိုဆိုမှဒကာကြီးတို့ကုသိုလ်အကုသိုလ်ကလွတ်မှာမူလားပါဗျာပြန်ဆဲမယ်ဆိုရင်ကိုကဒေါသမထွက်ဘူးလားဖြစ်ပါလေဗျာအရေးကြီးတာကကုသိုလ်အကုသိုလ်ကိုပယ်နိုင်ဖို့ဆွတ်နိုင်ဖို့ဟုတ်ကဲ့လားမှန်ပါပါကိလေသာရောမဝင်ဖို့ပေါ့အဲ့ဒါမှတရားကပထမဆုံးတရားအစ်စ်ကိုခေါ်တယ်ကြတာဟာဘာတရားတော့ရေဓမာရေဓမာအဲ့ဒါဆိုလို့ရတယ်ရေဓမာအကျင့်ဒုက္ခသစ္စာတရားတို့ဒီဣတိယာဣတိယာဣတိယာအ
တလုံးနဲ့သိရတယ်ကြားတယ်ဟာဘာကြီးလုံးအဲဒုက္ခသစ္စာကြီးပေါ့ဆဲတာလဲဘာပြစ်သတုံးဒုက္ခသစ္စာကြားမကြားဘူးလားဆဲတာလဲဘာပြစ်သတုံးချိန်မွန်းတာလဲဘာပြစ်သတုံးအဲ့ဒါရေးတမှာပဲဘာကြောင့်ကြားတာဖြစ်သတုံးကံကြောင့်ပြောပေါ်အတန်နဲ့နာကံမှာပဲဟုတ်ဘူးလားအဲ့လိုရေဓမာရေဟေတုပပါဝါပေါ်ရမယ်ပြီးတော့ကုသကုလဇဟံပေါ်ရမယ်မဟုတ်လားအဲ့ဒီခါကျမှလူမှုရေးတဲ့စကားတမဝါစာတွေပြောမယ်ဘယ်လိုပြောမလို့တမဝါစာတွေပြောမယ်တမဝါစာဆိုတာကလိမ့်မပြောဘူးပြာမူသားမပါလင်္ကာမချောချောစမ်းမူသားမပါလင်္ကာမချောမပြောပါမပြောပါအဲ့ဒါအာရိယာအာရိယာအဲ့လိုမူသားမပါလင်္ကာမချောလို့ပြီးမပြောလို့ကြီးရင်အဲ့ဒါအာရိယာဖြစ်တယ်နင်တို့မဖြစ်ပြောလိုက်ရတာမူသားတွေဟိုတဲ့တုံဒီတဲ့တုံနေမဟုတ်ဘူးလားမှန်ပါခင်ဗျာအဲ့ဒါမှရိုးတာရိုးသားတာဖြစ်တာပေါ့အဒီဟာရိုးသားတဲ့ဆိုတာအဲ့လိုအမျိုးမန္နာကိုပြောတယ်မန္နာလောက်တယ်မန်စွာပြောပြုမြင်မှုမန်ကြံမန်စွာပြောပြုမြင်မှုမန်ကြံအဲစိတ်နေစိတ်ထားရိုးသားကြအံစိတ်နေစိတ်ထားရိုးသားကြအံဤချက်ချက်တစ်ချက်မကိစ္စံဤချက်ချက်တစ်ချက်မကိစ္စံဤချက်ချက်တဲ့မှာတမဝါစာဖြစ်ဖြစ်တမဝါစာဖြစ်လာလို့ရည်တရားရတာကွာပါချလိုက်မယ်နောရစနဲ့တခိုးကြီးဘယ်ကလာတော့ဘာတော့ငါတခါရလျှောက်ပြီးဆဲနေမယ်ဆိုရင်လို့ရှိလို့ရှိရင်ကတ္တမဝါစာနဲ့နေနိုင်လို့ရှိရင်တရားမရဘူးလားရသလားရပါပါဘုရားအဲအဲ့ဒီတလုံးနဲ့မကိစ္စဟုတ်လားအဲ့ဒါလိုအဲ့ဒါအဲ့လိုမြင်တဲ့အမြင်ဒါကိုယ့်ဟာကိုယ်တန်တဲ့တိရဟုတ်မဟုတ်ခင်ဆိုင်အဲတန်တဲ့တိရအကလိကနဲ့ဒုက္ခတဒါဖေးတရားကုန်တော့အေးရဘုရားမြင်အောင်ကြည့်ရင်တရားသိတယ်ဆိုတာအဲ့ဒါမျိုးပေါ့အဲ့ဒီဘာနဲ့ဖြစ်ဖြစ်သမာဝါစာလေးနဲ့ခံနေလဲမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ဘုရားတခိုးကြီးဝကြီးဘာကြီးညာကြီးနဲ့တခိုးကြီးမခံကြအောင်လေလျှောက်ပြောနေပြီဟုတ်ပါခင်ဗျာဟုတ်ပါခင်ဗျာနဲ့သမာဝါစာသာသုံးလိုက်ပါသမာဝါစာသာသုံးလိုက်ပါမပညာကိုရောက်သည်မပညာကိုရောက်သည်အဲ့လိုရောက်မှညာရှင်းရှင်းဆုံးကဟာလို့အခုစာလို့ဟာဟုတ်မဟုတ်ဘူးအဲ့လိုမှသာဟောအဝါလို့ပေါ့တီးလုံးဆရာတော်နဲ့ဟောဟောဟောဥစ္စာဒီမှာတော့ရဆရာတော်ကျုပ်တော်ကတော့စာနဲ့ကိတ်မှလက်ခံတယ်ဘုရားလို့ဆိုတော့ဟောကတကယ်လို့ခါတယ်တရားကြီးရသွားတယ်နောက်ကြတော့မှတီးလုံးနဲ့ဘာတော့မပြဘူးနဲ့အဲ့သူစာနဲ့တည်းတိုင်မှာမှန်တာကိုယူနေတယ်ကိုယ်နဲ့တော့မတိုက်ဘူးဟုတ်ကဲ့လားမှန်ပါဗျာတန်တဲ့ဒီကဆိုကိုယ်နဲ့တိုက်ကိုယ်ဘယ်လိုဖြစ်တယ်ဆိုတာကိုဘယ်လိုဖြစ်တယ်ကိုဘယ်လိုဖြစ်တယ်တွေးကြညာလားတွေးကြညာလားကိုကောင်းမို့ပဲအရေးကြီးတယ်မဟုတ်လားမှန်ပါဗျာနိဗ္ဗာန်ရောက်ဖို့ပဲနိဗ္ဗာန်ရောက်ဖို့ဆိုတာစကားပြောတာဗျငိမ့်မို့ပါပဲကံတော့ဝိပတ္တောအော်လာကိလေသာတို့ငြိမ်းလိုက်လို့ဒါနိဗ္ဗာန်ရောက်သွားတာပဲကိုယ်ဟာကိလေသာကလည်းထခြင်းနဲ့မထနဲ့လှတာနဲ့ညင်တာနဲ့ဘ누구ကအရင်ဆုံးညင်တာပါဘုရားဘ누구ကမှန်တဲ့တုံးညင်တာပါဘုရားအဲ့ဒါလောကုတ္တရာတရားဒိဋ္ဌိစိတ္တမတ္တတရားတမာဒိဋ္ဌိကသာဒါပဋိဝေဒတရားထိုးထွင်းရတည်ရတဲ့တရားအဲ့ဒါတော့ငြိမ့်သွားတာကနိဗ္ဗာန်ဆိုတော့မျက်မှောက်ပြုတ်တဲ့တရားအဲ့ဒါပရိယတ္တိတရားပရိပတ္တိတရားပရိဝေဒတရားသစ္စိကတဘတရားနဲ့တရားတွေအဲ့ဒီရှိတယ်အဲ့ဒါမြင်အခုအရင်တော့ကလည်းမြင်တာနဲ့လာတာခွဲသေးလားခွဲပါဘူးမြင်လိုက်လို့ရှိမလို့ခြင်းဘူးလားလာတာမလာတာမလို့ခြင်းဘူးလားတခေါ်ကြီးလည်းလို့တခေါ်တခေါ်ကြီးကလည်းပြုံးနေတယ်လို့မှတ်ရတယ်တခေါ်ကြီးကပဲလို့ထင်တော့ပြုံးနေတယ်ပါအနိစ္စဒုက္ခတွေတခေါ်ကြီးလည်းချစ်တာပဲ
လာတာပဲဘယ်သူကလာတော့ဘောလာပါဘုရားဘာမနောတော့ဘာမနောအဲရာကနမောမောဟမနောပေါ့မဟုတ်လားလောဘဒေါသမောဟမနောဟုတ်ကလားလောဘဒေါသကချစ်တယ်ဒေါသဆိုတာကမောဟမောဟဆိုတာကမတည်ဘူးချစ်တာဘာကြောင့်ချစ်တယ်မုန်းတာဘာကြောင့်ချုံတယ်အခုတော့ဆိုရင်မောဟကြီးသေးလားမရှိပါဘူးခင်ဗျာမောဟမရှိရင်တမာဒိဋ္ဌိမရှိဘူးလားမရှိပါဘူးခင်ဗျာအဲအဲ့လိုဟာမျိုးဒီလိုမှတရားအခုကိုယ်တဏ္ဍာမှာလဲကိုတွေ့မဖြစ်ဘူးလားမရှိပါဘူးခင်ဗျာလာတာကမอยู่နဲ့မဟုတ်ဘူးလားခင်ဗျာအဲအဲ့လိုမျက်စိကမြင်တာကြီးလာတာကိုမရှိဘူးခင်ဗျာမဟုတ်ဘူးလားခင်ဗျာနားကလည်းကြားတာကိုအဲ့တာကိုဟုတ်ကဲ့လားနှာခေါင်းကနာနာကိုယူပုတ်စော်လို့ဟိုမွှေးလာလို့မယူနဲ့ဟုတ်ဟုတ်ကဲ့လားနာနာလဲတဲ့ယူရင်ပါတော့လောကုတ္တရာဒိဋ္ဌိဒိဋ္ဌာမတ္တံငဲတာမဟုတ်ဘူးအဲ့ဒါကအရှိတရားအဲ့ဒိဋ္ဌိဒိဋ္ဌာမတ္တံအပြင်ကစိတ္တဇတရားကိလေသာတရားစိတ္တဇရဲ့ရောက်သွားတယ်သံဃာ့ကိုနင်တော့မခွဲကြဘူးမခွဲကြတော့ထပ်ထဖြစ်တာဗောကိလေသာခွဲကြရင်ထပ်ထမဖြစ်ဘူးအဲ့လိုခင်ဆိုင်မျက်စိကဘာကိုမြင်တတော်မသိဘူးလာတာကဘုရုမြင်တတော်မဟုတ်ပါဘူးကိလေသာမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ခင်ဗျာဘာလို့ကိလေသာဖြစ်တတော်လာတာမြင်လို့အေးအဲ့လိုအယုံဆိုးတာမြင်တော့ဘောမျက်စိကမြင်တယ်မျက်စိကဘာတော့မြင်ပါလေခင်ဗျာစိတ်ဆိုးမလာတာကြီးမြင်တော့ဘောမြင်တာနဲ့ပဲစိတ်ဆိုးရတယ်မကောင်းဘူးသူကသူသူကသူမလာတာကြီးကိုကစိတ်ဆိုးနေတယ်ကောင်းတာမကောင်းလားမလွန်ဘူးလားလွန်တယ်လားအတ္တမဒိဋ္ဌိလားမိစ္ဆာဒိဋ္ဌိလားအဲ့ဒီတရားမတရားအဲ့လိုအဲ့ဒီအဲ့လိုကောင်းသွားတာအဲ့လိုရသွားလို့ရမှန်းမသိပါဘူးတခါတည်းအဲ့ဒါမျက်စိနဲ့ဘောမျက်စိကတရားကြီးပဲဘာတရားဆိုတော့ဥပတရားဥပတရားဆိုဇာတိတရားမတနာနဲ့နေတယ်မျက်စိဆိုတာလဲအဲ့ဒါရိပ်မိမလားရှားကပါတော့ရာကစားတယ်မချော်ဘူးလားချော်ပါခင်ဗျာကောင်းတာကဘာကကောင်းတာတော့မချော်ပါဘူးခင်ဗျာကောင်းတော့ကိုလိုချင်တာတော့စားချင်တာတော့နောက်ထပ်တော့ဥမဟာတော့ဆိုတာတွေမဖြစ်ဘူးလားဖြစ်ပါခင်ဗျာအဲစားရုံစားဟုတ်ကောင်းမနေလဲဟုတ်တယ်မို့လားမှန်ပါခင်ဗျာကိုနဲ့ထိတော့ကောပြီးရုံကိုယ်နဲ့ထိတော့ကောထိတာဘာဝင်ရှင်တော့ကာယဝိညာဉ်ပါဗျာကောင်းတာဘာဝင်ရှင်တော့ဘောဝိညာဉ်ပါဗျာအဲ့လိုခွဲမျက်စိကလည်းမြင်ရုံမဲ့ဟိုကောင်းတာမပါအဝါလိုပေါ့ဟိုအဝါလိုဟိုဟိုဟိုအပိဓမ္မာလိုအဝါလိုပါတော့ပေါ့ဒီကကိုယ်ကကိလေသာကင်းဖို့ပဲလို့မဟုတ်ဘူးလားမှန်ပါဘူးဟိုအပိဓမ္မာလိုကြီးတွားတင်လို့ကဲကဲနင်တို့ကိလေသာကင်းလားမင်းမျက်စီတည်းလဲဝေနာပါတယ်ဆိုဖတ်တာဝေနာပညာနဲ့ကြီးလိုက်တာပြီးတော့ကိလေသာကြီးနေမဟုတ်ဘူးလားမှန်ပါဘူးအခုဒီလိုခွဲတော့ကိလေသာရှိသေးလားရှိတော့ပါဘူးခင်ဗျာကိုယ်ကိုထိတာဘာဝิญဉ္ဇဉ်တော့ခန္ဓာဝิญဉ္ဇဉ်ပါဗျာကိလေသာဖြစ်တာဘာဝิญဉ္ဇဉ်တော့မနောဝิญဉ္ဇဉ်ပါဗျာကဲအဲ့ဒီမနောမှာကိလေသာဖြစ်ရဲ့အဲ့လိုဘူးဆိုင်ထိရဝิญဉ္ဇဉ်ကဘာဝิญဉ္ဇဉ်တော့ခန္ဓာဝิญဉ္ဇဉ်ပါဗျာကောင်းတဲ့ဝิญဉ္ဇဉ်ကဘာဝิญဉ္ဇဉ်တော့မနောဝิญဉ္ဇဉ်ပါဗျာထိုးတဲ့ဝิญญาณဘာဝิญญาณတော့ဘာဝิญญาณပါဗျာထိုးတော့ဘာဖြစ်သရောဒေါသဖြစ်သ
ချိုးတော့ဘာဖြစ်သရောသောတာဖြစ်ပါရဲ့ဗျာကောင်းတော့ဘာဖြစ်သရောသောတာဖြစ်ပါရဲ့ဗျာချိုးတော့ချိုးမှာပဲကောင်းလည်းကောင်းမှာပဲဒါမှလည်းလောဘဒေါသမဖြစ်ပါဘူးဆိုတော့ဖြစ်ရုံဖြစ်တယ်ဟုတ်ကဲ့မလားအဲ့ဒါတရားပဲတရားပဲတရားဆိုတာဒီလိုခွဲရတယ်ဒါကြောင့်သက္ကုလောကီတဲ့ခေါ်တာလောကကြီးတည်လို့ရှိတရားလောကုတ္တရာလည်းတည်တယ်ဒါသက္ကုလောကကိုပြောနေတာတည်ပလားတည်ပါပါဘုရားမျက်စိကဘယ်လိုမျက်စိကမြင်တယ်စောစမ်းမျက်စိကမြင်တယ်လှတာကဘောလောကပါဘုရားမျက်စိကမြင်တာပဲတရားပဲလှတာကတော့လောဘဖြစ်တော့မှာမဟုတ်ဘူးလားမှန်ပါဘုရားလှတာတွေထိုးတာတွေမထားနဲ့အယုံထိုးတာတွေမထားနဲ့ငြင်းယုံမြင်မဟုတ်ဘူးလားမှန်ပါဗျာဒါလောကုတ္တရာဖြစ်သွားတယ်ခုကိုကြီးကထိတယ်ကိုကြီးကထိတာမင်းမြင်တာနဲ့ထိတာနဲ့ဘာထူးတော့ဘူးပါဗျာအဲအဲ့လိုမှတ်တာထိတော့ကောင်းတယ်ထိုးတယ်ပေါ့မလားဟုတ်လားပေါ့ပါဗျာအဲ့ဒါဘာစိတ်တော့အဲ့ဒီမနောမှာတော့ဝေဒနာမကပ်ဘူးလားကပ်ပါရဲ့ဗျာဒုက္ခတွေဒုက္ခတွေမဖြစ်ဘူးလားဖြစ်ပါရဲ့ဗျာမိနဲ့ရှို့တယ်တမဝတိမောင်းမ900ကိုဒကမာကြီးတို့ကြဒေါသမထွက်ဘူးလားထွက်ပါပါဗျာတမဝတိတော့ထွက်သေးလားထွက်ပါပါဗျာကောင်းတယ်ဆိုးတယ်ဟူသမျှကောင်းတယ်ဆိုးတယ်ဟူသမျှဝေနာတရားပင်ဒီဝေနာတရားပင်ဒီအဝေနာနောက်မလိုက်နဲ့ဟုတ်ကဲ့လားခံတော့ခံရမှာပဲမိနဲ့ဆိုးတာဟုတ်ဓာကြီးနေလဲလက်နဲ့တင်နေတနတ်တင်နေဘုံနေလဲမပေါ့ဘူးလားခုဘုံပေါ့လို့ဗတ်ကြီးဗတ်ကြီးကိုဥတွေကိုဖြတ်ပြပြီးဆက်ဆက်နေရတယ်ခုရတိမပြောက်သေးဘူးနိစ္စဒုက္ခနဲ့ပကြီးပေါက်သွားတာဥရေဆက်ဆက်ပြီးတော့ပြက်နေတော့သူ့အတိုင်းနေသွားလို့ကျင်းတယ်ရှင်မှာပေါ့နောက်ပြက်ပြက်သွားကိုကပေါက်လိုက်ဒီကပြက်လိုက်ကိုကခွာလိုက်ဒီကဟွာပြီးလိုက်နေဆိုတော့ဒါတော့ပကြီးတယ်ကောင်းနေလားကောင်းပါဗျာအမကောင်းတာကဆိုတာကဘာတော့မနောမနောပါဗျာကိုကြီးကတော့ထိတ်တာပဲဟောကိုဟောရမျက်စိကြတော့ကိုမြင်တာနဲ့လှတာမလှတာဒီလိုနားကြတော့လည်းဒီလိုပဲကြားတာနဲ့ကောင်းတာဆိုးတာနှာခေါင်းကြတော့လည်းကောင်းတာနာနာနဲ့ကောင်းတာဆိုတာမွေးတာတော့နာနာတော့ဟုတ်ကလားအဲ့လိုခွဲရမှာရှားနဲ့ကြာတော့လဲချိုတာနဲ့ကောင်းတာဆိုတာမကြိုက်ရင်မကောင်းဘူးကြိုက်ရင်ကောင်းဘူးဝတ်သားမကောင်းမကြိုက်ရင်မကောင်းဘူးကြိုက်ရင်ကောင်းတယ်အဲ့ဒါကြိုက်တယ်ဆိုတာဘာတော့လောဘမကြိုက်ရင်ဆိုဘာတော့မကောင်းတာကအရင်လားမကြိုက်တာကအရင်လားမကြိုက်တာကအဲ့လိုနင်တို့ခွဲရလားမမခွဲလေအဲ့တော့မတတ်တာပေါ့မခွဲတော့ဘုရားဆိုတော့ခွဲရတယ်လို့ပြောတယ်မကောင်းတာကအရင်လားဒေါသကအရင်လားဒေါသကအရင်ပါဗျာမပြောတယ်လည်းမပြောတာအဲ့လိုကိုနှလုံးသွင်းတာမှနှလုံးသွင်းတာမှတခါနှလုံးသွင်းတဲ့ကောင်နေပါကရောက်တယ်နှလုံးသွင်းတာခုနကတော့ကုသိုလ်အကုသိုလ်လည်းပြောထားတယ်လေယေဓမ္မာဟေတုပဘာဝလည်းပြောထားယေဓမ္မာဟေတုပဘာဝလည်းထင်ရမယ်ဒီမှာကြီးတို့ယေဓမ္မာဟေတုပဘာဝသိပါလားအမြင်တာပါတော့ယေဓမ္မာအကျင့်အကျိုးတရားတို့သည်အကျိုးတရားတို့သည်အဲဒုက္ခသစ္စာတရားတို့သည်ဆိုတာနောက်မှအဲလိုဖြစ်တာ
黑都把我阿江人下去公益，我们去公益的。你是也叫我不就中？哎，那爷他妈我明天下来，头发不要不要，都不了不要不要不，我不啦。爷他妈那来明天没？爷他妈不就明天喽？现在你不去啊？爷他妈不就好喽？先按着你好吧嘞，那是这样的，这样我别下在地，哈喽，你咋讲？都讲讲，爸妈那么的，娘妈那么的，俺那么的，俺那些爹爹嘛，些不啰嗦话哎。那过夜到没修看下到妈，啊，这现在这几年修看下的，说了我们哪屋了哪的啦。在这里比我家的把这里比我家的云南这里呢后边云南这里来这里这些工呢也在马西哈里也在马古包车多的白鸡也别多的哎那个车家的白车边呢我有什么好家你找你的不没有一里路哎那你的站门呀车门呀呢我呢云南啊都在这边来一个云南片里的云南边来一边哎这样嘛来给俺的是怎么你家做阿公要公，哎呀，这个嘛，伊都一些要用，本来都唔懂，本来嘛唔懂地步白事啊！你家讲都家讲粗茶巴中，唔喏，巴不都粗中，一点一点，你都唔懂嘞 ，OK 啦，一点一点，你都唔懂那粗茶巴。不嘛，他妈我这个没么老么在，么多么啦？没嘛，没嘛。别说那老多肉，啊没多，这不如嘛什么少呢？这老表嘛不，点点那老别老多老老没本事表么多？没呀，完了，麻烦你修的修开那就够什么多好的，干你那么少不啦少嘛啦？哈哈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 干嘛都看你干呢？我看呢，我没啦，干哪呢？我瑜伽，你那瑜伽，你没弄呢？瑜伽我弄瑜伽皮的，阿哥阿王明那好的嘛，还是练健康的个嘞？瑜伽练健康的弄你的，哎啦，也爱罗不停呢。OK， 瑜伽瑜伽一个嘞，天来尿来跪来高来，哎啦，这得记录的。哎，老老你了，干我弟弟啦，怕老的是吧？弟弟啦，哎呀，怕老的是，怕老的干我们弟了，怕谁抓了？我意思啊，你要说别个，哎，我们老快干我弟的，我老干我弟乌啦，我老干我们错乌啦，你哪个错的啦？不是我错中，家哪个错的啦？我就说说哎呀这口播的播说的还没你哎呀 OK 啦哎呀我的妈这期比较多嘛播哎呀你把这播录着不啦哎呀妈这样的呀妈那是的哪里明呢家里是说的没哈的明呢所以你的妈呀黑都把玩了玩呢我都骂什么？啊，将就啊，没多的。我都骂对骂多。哎，他妈你他妈的，你把我骗到哦！谁错哪里呀？谁讲哪里？讲哪错哪里呀？骂你拢错，故作阿故作的骗不公啦。都卡都卡的骗不公啦。都卡都卡说那个，我记着干呀个骂拢。你那呢？咋的呢？
กายเนี่ยกายก็ก็ก้าวหน้าโซ่ล่ะဖြစ်တယ်ทุกข์เนี่ยทุกข์ဖြစ်တယ်เลกายကြီးอ่ะครับผิดาเนี่ยก้าวหน้าโซ่ล่ะโซ่ซ้ําผิดาเนี่ยก้าวหน้าโซ่ล่ะผิดาก็บดุร้องกายกายทว่าบดุร้องกายก็กายปตาดาผิดาก็ปฐวีติโซ่ว่าย่อผิดาก็บดุร้องปฐวีติโซ่ว่าบดุฐีร้องกายทีกายทีกายะซากายะပေါ်မှာกายะปตาระရှိတယ်ဟုတ်ကဲ့မို့လားဟုတ်ပါဗျာအဲဒီปตาระကိုသွားပြီးတော့ပฏิတိသောဝါရုပ်ဖြိလိုက်တဲ့ခါကျတော့ပူလာအေးတာတွေဖြစ်ကုန်တာပေါ့ချိုးတာတွေရောကောင်းတာတွေရောအဲ့ဒါတွေကိုအဲ့ဒီဟာကိုရေဓမာကိုမသိလို့ရှိရင်ငိုမှာပဲပူဆွေးမှာပဲမဆွေးဘူးလားအဲ့ဒါကိုကြီးဆက်ရမယ်တမောင်ဒီတော့ငိုသေးလားငိုပါပါဗျာအဲ့ဒါတရားကံရောအနာကံရောဖြစ်သွားတယ်။ဉာဏ်နာရောဖြစ်သွားမှာပေါ့။ဉာဏ်ရှိရှိတလို့အဲ့လိုအရေးတကြုံနဲ့တကြည်ပြိုကြတဲ့စပါးလေးညာလေးတကြည်ပြိုကြလို့ရှိရင်တော့သကွဲအောက်တယ်ကဲအဖွာအောက်တယ်ဝင်နေပါတယ်ကဲ။ဒါသကွဲကြီးပြိုကြတာပဲလို့အနိစ္စအုတ်ပေနဲ့ပါနေအုတ်ရလည်းမနေဘူး။အဲ့ဒါလို့ဘေးပါတယ်ရောက်လို့ရှိရင်တော့ဇပွဲအောင်ဝင်နေနင်တော့ပြေဖို့လာကြံမီတော့တခါအဲ့တော့ဘယ်လို့အောင်ဘယ်လို့အောင်လုပ်တယ်အကြံမေးတယ်ဟိုနာဇပွဲကြီးပေါ့အောင်ဝင်နေရမှာဘယ်လို့အောင်လဲဒီလိုကရင်အောင်ဝင်တော့ကရင်မအုတ်ခဲကြီးကြားလိုက်တော့ဘယ်နှလုံးမလုံးမပြားပါတေုံမရှိတော့တယ်အကြံမေးရတယ်ကဲမမလို့ခုပြောကြတယ်လဲပြောတယ်ပြောတယ်ဆိုတော့လဲရင်လဲလဲတာပဲအထက်ကလည်းပြောတာပဲလဲတာလည်းပြောတယ်လို့ခေါ်တာပဲအဲ့တော့တေးတယ်ဇာတိဇရာမရဏမရှိဘူးလားရှိပါရဲ့ခင်ဗျာဇာတိဇရာမရဏကဘာဝတ်တော့ဝိပါကဝတ်ပါခင်ဗျာဒါဝိပါကဝတ်ဆိုတာဘယ်သူတွေတော့မျက်စိသားတွေဒီကိုကြီးတွေမဟုတ်လားမှန်ပါခင်ဗျာဒီကိုကြီးတွေပဲဝိပါကဝတ်ကြီးပဲအဲ့တေဖို့တာကြုံတေဖို့တာတေဖို့ဖြစ်လာတဲ့ဟာတေဖို့တော့ဘာမှမနှမျောနဲ့တေးတာကြီးမအော်နဲ့မဟုတ်ဘူးလားမှန်ပါဗျာကိုကြီးကထိတာကိုကြီးကဘာတော့ထိတာပါဗျာထိတာကမမှန်ဘူးလားမှန်သလားမှန်ပါဗျာမုတေမုတ္တမတ္တထိတာဘာတော့မုတေမုတ္တမတ္တနှာခေါင်းကစတယ်ဟုတ်ကဲ့လားမှန်ပါဗျာနှာခေါင်းရဲ့ရှားရေကိုရေဟောစိတ်ကြတော့ဝိညာတေဝိညာတမတစိတ်ကဘာလို့ဝိညာတေဝိညာတမတအဲ့ဒါစိတ်ကိုလည်းဒီတိုက်တာပဲတိရတိတာနဲ့ကောင်းတာစောစမ်းတိတာနဲ့ကောင်းတာတိတာနဲ့ဆိုးတာတိတာနဲ့ဆိုးတာအဲ့ဒါကောင်းတာဆိုးတာမရှိပဲတိတာလေးတည်းနေလို့ရှိရင်ဒါလောကုတ္တရာဖြစ်သွားတယ်ဟုတ်ကလားမှန်ပါဗျာအာမင်းမသားတယ်မရတယ်ရှိပြီစီပေါ့အဲ့ဒါဒီသိုံနာသိနေမဟုတ်လားကောင်းတာချိုးတာဒီမလုံနဲ့မရိုက်နဲ့မရတယ်ဆိုပြီးတော့ဟုတ်ကလားချိုးတယ်ဆိုပြီးတော့မရိုက်နဲ့ပေါ့အဲ့ဒါရေဓမာလည်းလွတ်မယ်သုတ္တအကုသိုလ်လည်းလွတ်မယ်လို့ဆိုရင်တရားမရဘူးလားရသလားရပါတယ်ခင်ဗျာပြီးတော့လူမှုရေးနဲ့ရောအဲ့ဒါကြီးလေမှတရားရတယ်ရိပ်မိလားအားလို့ဟာဟာအတောင်းလာပြီဆိုရင်ဒီကစိတ်ကမဆိုးဘူးလားအပေးလာပြီဆိုရင်ဟောအဲတောင်းလာရောဘယ်နဲ့မှမရှိပေးရတယ်ဘယ်နဲ့မှမရှိအဲ့ဒါလူမူရင်းနဲ့တရားနဲ့ကလည်းအဲ့လိုရှိသေးတယ်လူတွေကိုဆိုးနေပြီးတော့တရားကြီးကတော့ကောင်းနေတယ်လို့ပဲရှိသလားရှိပါဘူးခင်ဗျာဘုဒ္ဓကမာကြီးလို့ပေါ့လက်ခါတဲ့ကောင်မလေးကအဲ့ရကမထဘူးငါရှင်မကိုလူတွေတဲချင်းဝန်းကြတယ်အိမ်ကြီးချင်းတွေကတော်တယ်ဒီကမာကြီးကတရားလည်းရှိပါပေတဲ့ဒီလည်းခံပါပါညာလေးပေါ့လေမလှလည်းလှပါပြီအဲ့လိုချင်းဝန်းကြတာဒီလာလည်းစောင့်ပါပဲရဲ့နဲ့အဲ့ဒီကောင်မလေးကအခိုင်ခံရတဲ့ကောင်မလေးကစန့်ကြည့်တာဟုတ်ကဲ့လားမဟုတ်ဘူးလား
ပြောကြလားဆိုတာအဲ့ရကမထားပဲနေတယ်အဲဒါလီထားမထားဘူးတဲ့အဲ့ရှင်နေတဲ့ဒီကောင်မလေးအဲထားမထားဘူးတဲ့အဲ့ရှင်နေတဲ့ကဲအဲ့ရှင်ဟဲ့ဟဲ့ဆိုဒီခါလဲမင်းတို့ကြီးကတော့ခေါင်းချတာကိတ်ကိုဝဲရယူသွေးရယူစီးသွားတယ်ဒီတော့မှရီးရီးနဲ့လို့ဆိုတာအိမ်ကြီးချင်းတွေကိုသွားဟိုဆဲတယ်သူကလူတစ်ခင်မှကောင်းတယ်ဆိုတော့အဲ့လိုစမ်းလိုက်တာခုကောင်းပြီကိုကြည့်ပါတော့တဲ့အဲ့တရားကတော့ကောင်းနေပြီတော့ခေါင်းကြီးတော့ပွဲနေဘယ်တော့ခံမတော့အဲ့လိုလူမှုရေးလည်းကောင်းလာမယ်ဟုတ်ကဲ့လားသမဝါစာမပါဘူးလားပါပါတယ်ခင်ဗျာသမကမ္မန္တာရောမပါဘူးလားပါပါတယ်ခင်ဗျာခေါင်းရဲ့ခွဲလားသမကမ္မန္တာလားမိစ္ဆာကမ္မန္တာလားမိစ္ဆာပါခင်ဗျာနင်တို့ပတ်စံရှိတဲ့လူတွေကဂုဆိုင်ခေါင်းတော့သွားမခွဲနဲ့ဟုတ်ကဲ့လားအဲ့အဲ့လိုပါတယ်တကောက်အောင်လို့ဟုတ်ကဲ့လားသမကမ္မတာဆိုဇံသမာဓိယသမာဝါစာသမာဝါစာသမကမ္မတာသမာကမ္မတာသမာအဇိဝသမာအဇိဝအဲ့ဒီမှာသမာပါမဟုတ်ကဲ့လားသမာမပါရင်မိစ္ဆာဖြစ်သွားတာပေါ့အဲ့ဒါသမာပါမတိလဖြစ်သွားတယ်ဗာတိလတော့မတိလပိုတိလခေါ်တယ်သူကသွားခေါင်းမရိုက်မှမတိဖြစ်တယ်ခေါင်းရိုက်ရင်တော့မတိလမဖြစ်တော့ဟုတ်ကဲ့လားမှန်ပါဗျာကဲလို့မှန်းရတယ်ကဲတော့ရအောင်ဆိုသာသာ